အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမပုံညာခင်ရဲ့မြစ်တာပြေဝဲယူသည်စသိမ့်မိုင်ကိုတက်ဆက်ပေးလိုက်ပါရရှင်။အစဉ်တစက်အားပေးနားထောင်ခဲ့ကြတဲ့ချစ်တော်မိတ်ဆွေများကိုကျေးဇူးတူးတင်ပါရရှင်။လူဝင်ဆန္ဒတွေပြည့်ဝကြပြီးတာယာပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။တလင်းကရချင်တဲ့ဘဝကိုရခံနေလာလေအပျော်တွေကိုရှာမတွေ့လေဖြစ်ရတဲ့ကိုကိုကိုဒေါသဖြစ်မိလေတဲ့နောက်တနေ့မှပဲစိတ်ညစ်စရာတစ်ခုကလည်းထပ်မံပေါ်ပေါက်လာခဲ့တယ်။အယက်သမားအမားထောင်ဆိုသလိုပဲကိုပြူဟာမောင်ရိပ်ခုံမှုနဲ့အဖမ်းခံရတဲ့တလင်းကထိုကိစ္စကိုတိတိကျကျကိုမင်္ဂလာဘွဲအတွက်နုနုရွရလေးစိတ်ကူးရမနေနိုင်ပဲ yes ကန်ကိုဥရဖရားလိုက်သွားရတယ်။အဲဒီလိုအချိန်မျိုးမှာတလင်းအားကိုတကြည်တရီရမိသူဟာလူလင်သာဖြစ်တယ်တလင်းကလူလင်ရှိနေတဲ့ရုံးကိုဖုန်းဆက်ကြောင်းချလိုက်တော့လူလင်ကတလင်းကိုစိတ်အေးထားဖို့ဖြောင်းဖြောင်းနှစ်သိပ်ပေးတယ်လူလင်ကအေးဆေးစွာဝင်ပြောတော့မှအချိန်တရရုတ်တရက်ငြိမ်သက်သွားတယ်ထို့အချိန်မှာပဲနေဘွားသည်လည်းဒေးဗစ်တို့ရဲ့သတင်းပေးမှုကြောင့်ယက်စကန်ကိုဥရဖရားလိုက်လာတယ်ဒီကိစ္စမှာသူဝင်ရှင်းမပေးလျင်လဲလူလင်ကအမှတ်တွေအများကြီးတက်ယူသွားလိမ့်မယ်တလင်းကရုတ်တရက်မို့ဒေးဗစ်တို့လုံရက်ကိုကြောင်ပြီးကြည်နေတယ်စကမ်းမှုအော်လိုက်တော့မှအတိပြန်ဝင်လာတယ်။ဒါသူတို့တရေရဲ့စနက်ဆိုတာတေချာသွားချိန်မှာတလင်းသူ့ကိုစိတ်ကုန်တဲ့ကုံသွားတယ်။လိုအပ်တာတွေဆောင်ရွက်ပြီးချိန်မှာတော့တလင်းကိုဖြူကိုပြန်ခေါ်ကထွက်လာတယ်။နေဘွားကအဝါကဆောင်ကနှမ်းဖြူတီမှာဟောလွတ်လာပြီလား။စိတ်ပူလိုက်ရတာ။ဘယ်နဲ့လဲအဆင်ပြေတယ်မဟုတ်လား။ပြေဆိုပေးလိုက်တဲ့ငွေကနည်းမှမနည်းပဲ။ရောဒီမှာရှင်းပစံတွေပြန်ယူသွားပါကို။နောက်ကိုကျမနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲ့ဒီလုံငွေတို့လာလာပြစ်ပေးတာမျိုးမလုပ်ပါနဲ့။ကျမရှက်လွန်းလို့ပါနေစမ်းမအောင်လူလင်ကပကိစ္စရောက်နေတာလေကျမခေါ်လိုက်တာကိုတရားလို့ရှိရနေကွာကိုကဒီလိုအဆင့်နေတဲ့ကိစ္စတွေနဲ့မထိုက်တန်ဘူးလေအဲ့ဒါကြောင့်ကိုကိုမခေါ်လိုက်တာပါတလင်းကခန့်ခွန်းတော့ပြောပြီးထွက်လာခဲ့တယ်အခုချိန်မှာနေဘွားနဲ့တလင်းဖြူရဲ့ကြားမှာဘလို့ကိစ္စမျိုးတွေပေါ်ပေါက်လာပြီးလူလင်ကဘလို့ပဲနှောက်ရှက်နေပါစေတလင်းဖြူဟာကိုလက်ကိုတရားရေးလို့နေဘွားကယုံကြည်ထားပြီးသားအခုချိန်မှာတလင်းဖြူရဲ့နှလုံးအိမ်မှာဤခဲစွာဖြစ်တည်နေတဲ့ချမ်းသာတဲ့ဘဝကိုမမောတဲ့စိတ်တွေအားနေဘူးရှေခပ်ပြင်းပြင်းကြောင့်ရေခဲအေးပြောသလိုတဆဆပြောလာခဲ့ရတယ်။နေဘွားဟာနေလိုပူပြင်းသူအတ္တကြီးသူဟုလဲတလင်းဖြူအားယုံကြည်ထားလိုက်ပြီ။အခုအချိန်မှာလူလင်ကတလင်းဖြူကိုအင်မတန်ချစ်မြတ်နိုးလာတော်လဲ။သူမပြုံမဲ့ထင်တဲ့ဘဝကိုသူမသဘောတိုင်းသာလွတ်လပ်စွာရွေးချယ်လိုတဲ့စေတနာနဲ့ငြိမ်သက်နေလိုက်တယ်။တကယ်မေတ္တာစစ်ဆိုတာလောကရဲ့အမှန်ကန်ဆုံးတရားသူကြီးပဲလို့အခိုင်အမာယုံကြည်ထားလိုက်ပြီ။နေဘွားကတလင်းဖြူရဲ့လူချင်းတက်မှတ်စိတ်ဟာဘလောက်ပြင်းထန်ကြောင်သိခဲ့ရတယ်။သူမဟာသူ့ကိုမနှစ်မြို့သေးတိုင်အောင်တော့သူ့ကိုလက်မထက်ချင်ပါဘူးလို့တခုံးမငင်။ဒါကပဲသူ့အဖို့အားတက်စရာဖြစ်တော့တယ်။မင်္ဂလာရက်ကလည်းတစားတစားနီးကပ်လာပြီဖြစ်တော့မကြခင်မင်္ဂလာဝတ်စုံသွားပြရမယ့်ရက်ကိုရောက်လာလေတော့တယ်။အာလုံးချုပ်လို့ပြီးသွားပြီမို့ဒီဇိုင်နာကဖုန်းဆက်လာတယ်။ဝတ်စုံတွေကိုဖစ်တင်ချပြီးလိုအပ်တာရှိရင်ပြင်ဆင်ပေးဖို့တလင်းတို့နှစ်ယောက်တူသွားမှဖြစ်မယ်။ထိုနေ့ဟာနေဘွားနဲ့အတူဖက်ရှင်ဒီဇိုင်နာရဲ့အခန်းကိုတလင်းတို့တူသွားခဲ့ကြတယ်။ဟိုရောက်လို့ဝတ်စုံတွေကိုချစ်ယုံရှိသေးနေဘွားထံဖုန်းဝင်လာတယ်။ဖုန်းခဏပြောပြတာနဲ့နေဘွားကတလင်းကိုအသိပေးတယ်။တလင်းကိုအလုပ်ကိစ္စလေးတခုရေးကြည့်ပေါ်လာလို့အမြန်သွားရမယ်။မကြောက်ဘူးပြန်လာခဲ့မယ်။ဒီကပဲဆောင်နေ။ခတ်တိုးတိုးမြန်မြန်ပြောပြီးထွက်ခွာသွားတယ်။တလင်းကဒီဇိုင်နာအမကြီးနဲ့စကားပြောနေရင်သူ့ကိုစောင့်နေလိုက်တယ်။ကြာလာတော့ထိုမကြီးကပဲတလင်းကိုအားနာလာပုံရကကြာနေပြီနော်။တလင်းတော်စောက်ရတာပြင်းနေပြီထင်တယ်။ကိုနေဘွားကလည်းလုံများသားမဟုတ်လား။အလုံများများနဲ့ဒီကိုလာဖို့တော့မင်းနေပြီလားမသိပါဘူးအမရဲ့။မဟုတ်တာညီမကလည်းဒါတော့သူပဲမေးပါဗလဲ။သူဝစ်ချင်မှဖြစ်မဲ့ဥစ္စာလေဒီလောက်ရေးကြည့်တဲ့ဥစ္စာ။ထိုခဏမှာပဲတလင်းရဲ့ဖုန်းကတန်မြီလာတယ်။တလင်းဖုန်းဖွင့်လိုက်တော့တဖက်ကတန်ကတလင်းသားရဲကိုပူပူလောင်လောင်စီးဝင်လာတယ်။တလင်းရေ sorry ကွာကိုဒီနေ့တော့ပြန်လာလို့မရတော့ဘူး။ဒါဆိုတလင်းပြန်ရမှာလား။မနေ့ပြန်မှာတစ်ခေါက်ထလာရမှာလား။မနေ့ပြန်လည်းကိုမအားသေးဘူး။မန္တလေးကိုကိစ္စတခုနဲ့ဒီညပဲသွားရမယ်။၃ရက်တော့ကြာမယ်။ဒီလိုလို့ကွာတလင်းမပြန်နေအောင်အဲ့ဒီမှာပဲစောင့်နေ။ရုံးမကိုနဲ့ခန္ဓာကိုယ်ချိုးစားတူတဲ့သူတယောက်ရှိတယ်။အယောကိုလောပကုန်းကျော်တော်တော်တူတယ်။သူ့ကိုဒေးဗစ်လို့နဲ့ထည့်ပေးလိုက်မယ်။သူ့ကိုပဲဝတ်ကြည့်ခိုင်းပြီးလိုအပ်တာပြင်ထားရင်အဆင်ပြေမယ်ထင်တယ်။ကိုလက်တစ်သလုံးကလေးက ready made တွေကိုပဲစိတ်တကြအစင်သက်ဝစ်လာတာဆိုတော့အဲ့ဒီလိုမျိုးချုပ်ပြီးဝစ်ရပြန်ပြင်ရပြန်ဝစ်ကြည့်ရတာတွေကိုသိစိတ်ရှည်တာမဟုတ်ဘူးသတို့သားဝစ်ဖို့တိုက်ပုံတွေတောက်ရှင်ပစိုးတွေကို ready made ဝယ်လို့ရတယ်သိကောင်းပါပဲကဲဒါပဲတော့တလင်းကိုဒီမှာကိစ္စလေးတွေဖြစ်လိုက်အောင်မယ်
တလင်းကဖြစ်မှဖြစ်ရလေလို့ညှိတွားကလေးစိတ်ကုန်ခြင်းကခိတ်ဆုံးကိုရောက်သွားတယ်။ခနာကြာမှာဒေးဗစ်တို့နဲ့အတူလူတယောက်ရောက်လာတယ်။ထိုလူရဲ့မျက်နှာမှာတမျိုးပီတီတီလိုဖြစ်နေကတည်တတ်မှုလည်းမရှိ။သရိုးသားနဲ့အလုံးရက်တူတဲ့ထိုလူဟာသရိုးသားဝတ်စုံကိုသူ့ရင်ဥဥပြပြဝတ်ချရမယ့်ဖြစ်ကိုသဘောတကျမြောက်ကျကျဖြစ်၍နေတယ်။တကြွလုံးကဝိမဲ့ဝိမဲ့တကယ်ကဖြစ်နေတဲ့ထိုယောက်ျားကိုကြည့်ကတလင်းရင်နဲ့အော်ဂလီဆန်လာတယ်။ကိုကသရိုးသမီးဝတ်စုံဝတ်ထားခဲ့ပြီမို့ကိုနားမှာအဲ့ဒီယောက်ျားကသရိုးသားဝတ်စုံဝတ်ပြီးခဏလေးရှင်တွဲရမယ့်ဖြစ်ကိုပဲခါတိလာတယ်။ဒီဇိုင်နာမမကတလင်းဝတ်ထားတဲ့သရိုးသမီးဝတ်စုံကိုသဘောကျလှက်ပတ်ကြည့်ရဲ့။လှလိုက်တာညီမရဲ့ညီမနဲ့ကွက်တီပဲ။ဘာကောင်မှပြင်စရာမလိုကိုနေပါမြင်အရန်ကိုရင်သက်ရှင်မဖြစ်သွားမှသေးကြတယ်။အမအမကျွန်တော်လည်းဝတ်ကြည့်ရတော့မလား။မရဘူး။ဝတ်မကြည့်ရဘူးရှင်ပြန်တော့။တလင်းကငငတ်တက်ဖြစ်နေတဲ့ထိုလူကိုခြာကနေလှဲ့အော်ရင်ရင်ထဲမှာနာလာတယ်။နေဘွားဟာဘလို့လူလဲ။သရိုးသားဆိုတာသူပထမဆုံးဝေးရမယ့်သရိုးသားဝတ်စုံကိုတံပိုးထားတင်တာမဟုတ်လား။သူ့ရင်တခြားတစ်ယောက်ကဥဥပြပြဝေးချင်မဲ့ဖြစ်ကိုသူ့မို့ဘလို့မှမနေခပ်ပေါ်ပေါ်သဘောထားနိုင်တယ်။တလင်းကစဉ်းစားရဲမယ်နေဘွားဆိုတဲ့ယောက်ျားဟာဘာတွေကိုတံပိုးထားပြီးဘာတွေကိုတံပိုးမထားသလဲဆိုတာသိမြင်လာတယ်။သူကငွေနဲ့သူပိုင်ဆိုင်နဲ့တတ်မဲ့တံပိုးကြီးပစ္စည်းတွေဝတာတံပိုးထားသူဖြစ်ပြီးလူတစ်ပတ်သားရဲ့စိတ်ခံစားမှုမေတ္တာတရားစာနာစိတ်တို့ကိုတံပိုးမထားဥပိ္ပခာပြုနိုင်သူဖြစ်တယ်။တကယ်တော့သူသာတံပိုးထားမှုမှားယွင်းခဲ့တာမဟုတ်တလင်းကိုယ်တိုင်လည်းတံပိုးထားမှုမှားယွင်းခဲ့ပါရဲ့။တလင်းကခုချိန်မှာကိုယ့်ရဲ့မှားယွင်းမှုကိုသိတယ်။သို့သောပြင်ဆင်ဖို့ရနောက်ကျနေပြီလို့သဘောထားကချမ်းသာမှုဆိုတာကိုမြင်မြင်ဖက်တွေ့ထားမြဲပဲ။ထိုလူပြန်သွားပြီးတဲ့ခဏကြာမှာတလင်းကဖုန်းလေးကိုကိုင်ကခလုတ်တွေကိုလက်နဲ့ထိတွေ့နေရင်တစုံတရာကိုအလင်းနဲ့စဉ်းစားလျက်ရှိတယ်။ထိုခဏမှာပဲသူမကဆုံးဖြတ်ချက်ကိုခိုင်ခိုင်ချကလူလင်တန်ကိုဖုန်းခေါ်လိုက်တယ်။တလင်းဖြူရဲ့လက်ချောင်းလေးတွေကပိုးစစ်ရင်ပုံတိုက်ပုံကိုညှင်သာစွာဆဲယူလိုက်ပြီးတဲ့နောက်လူလင်ရဲ့ခန္ဓာပေါ်ကိုဖြန့်တင်ပေးလိုက်တယ်။လူလင်ကပိုးသားအင်းကြီးရဲ့နူးညံ့တဲ့ထိတွေ့နဲ့အတူမမြင်နိုင်တဲ့ဓာတ်တစ်မျိုးကိုပါလူညံ့စွာလက်ခံရရှိတယ်။သရိုးသားဆိုတဲ့ခန်းစားချက်ကသူ့ရင်ဘတ်ထဲတညညဝင်ရောက်လွှမ်းခြုံသွားတယ်။လူလင်ကညံ့သားစွာအခန်းပြင်ကိုလှမ်းထွက်လိုက်တဲ့အခါအစင်သင်းကြုံနေတဲ့သရိုးသမီးလေးကိုတွေ့ရတယ်။ဟဲညမရဲ့ကြည်စမ်းအစင်ပြေလိုက်တာနော်။ညမတငယ်ချင်းကကိုနေဘွားကိုခန္ဓာချိုးစစ်နေတော်တော်တူတာပဲ။ခုနလာတဲ့သူကဒီလောက်တူတာမဟုတ်ဘူး။နှစ်ယောက်လုံးနဲ့ကြည့်လို့လှလိုက်တာကွယ်။လာလာဒီမှန်ရှိမှနှစ်ယောက်စလုံးလာရကြည့်။သရိုးသားကသရိုးသမီးနဲ့အတူမှန်ရှင်းမှရှင်တွဲရရက်လိုက်တယ်။သူတို့နှစ်ယောက်လုံးရဲ့မျက်နှာကိုစီမှာကြည်လင်ဝင်းပါလျက်အပျော်တဲ့တမျိုးကူးစက်နေတာကိုတွေ့ရတယ်။ဆော့ဆော့ရုံးစီကသရိုးသမီးကလည်းမျက်နှာညှို့မောင်းစွာရှိပြီးသရိုးသားစီရဲ့မျက်နှာကလည်းပူလောင်တဲ့လောဘစောတစ်ခုကပ်ညှိနေတယ်လို့ထင်ရတယ်။သရိုးသားစီထွက်ခွာသွားပြီးသရိုးသားတို့ကလေးရောက်လာချိန်မှာတော့သူတို့စုံတွဲကလေးဟာအလွန်လိုက်ဖက်တင့်တယ်စွာအသက်ဝင်လာတယ်။သူတို့ထံကရှံထွက်လာတဲ့အပျော်ရက်တို့ကသူမထံတို့ပင်စီးဝင်လျက်ရှိတယ်။လှလိုက်တာကွယ်တကယ်ပဲမျက်နှာကလေးကလည်းချစ်ချစ်လေးလေးရိုးရိုးသားသားလေးတွေဆိုတော့ဒီလိုမြမဝိစုံနဲ့တိတ်လိုက်တာပဲကွယ်။ဒီဇိုင်နာမမကမချင်မရဲရင်ရွတ်လိုက်တော့လက်ထောက်ကောင်မလေးကအနားကပ်၍တိုးတိုးသတိပေးရတယ်။မမသတိထားဦးလေဟိုတယောက်ကသူ့တို့သားမဟုတ်ဘူးနော်။အော်ဟုတ်သားပဲ။အိုးဘာဖြစ်လဲလှလို့လှတယ်ပြောတာပဲ။မော်ရန်တွေတော့ဘာမှမပတ်သက်ပဲဒီလိုဝစ်စုံတွေဝတ်ပြီးရိုက်ကြသေးတာပဲမမကဘသူဘာပြောပြောနားမဝင်တော့ပဲတလင်းတို့ထန်သားအာယုံရောက်နေကသူ့ကင်မရာလေးကိုအမြန်ပြေးယူပြီးကဲမမလက်ရလေးတွေအမှတ်တရဖြစ်သွားအောင်ဓာတ်ပုံရိုက်လိုက်မယ်နော်ဒီကင်မရာကခုရိုက်ခုရတဲ့ကင်မရာလေးညီမလေးတို့ကဘာဓာတ်ပုံပေးလိုက်မယ်ကဲကဲဖိုးမောင်လေးဒီဘက်နေနေတူညီမကလက်ကလေးချိန်လိုက်တလင်းရဲ့လက်ကလေးဟာလူလင်ကိုညှင်သာစွာတွဲချိန်လာချိန်မှာတော့လူလင်ကစီနူးစိတ်နဲ့တလက်လက်တုံကြီးလာတယ်။တလင်းကလူလင်ကိုပြုံးမြမြလေးမော့ကြည့်မိခိုင်းဒါဟာသရိုးသားရဲ့ပဲလို့ထင်မှတ်၍ကျဉ်တ်သွားတယ်။ထိုခဏလေးမှာသူတို့စိတ်ရောကိုယ်ပါနီးကပ်လျက်ရှိတယ်။တူညီလိုက်လွဲစွာပြုံးကြတယ်။သူတို့ပျော်ရွှင်နေခဲ့ကြတယ်။ Okay ရိုက်ပြီနော်။တပ်ပုတ်လေးတစ်ပုံထွက်လာတယ်။သူတို့အတူတကွာလှမ်းယူငုံကြည့်ခိုင်းမျက်ဝန်းနေထဲမှာမျက်ရည်ကြီးတွေအိုက်ဖွဲ့လာခဲ့တယ်။အရင်ညမှာတော့လူလင်ကဘလို့မှအိတ်လို့မပြောနိုင်ပဲတပ်ပုံကလေးကိုတစိမ့်စိမ့်ကြည့်ရင်မိုးလေးရလေတဲ့သူကသူဆူထားတဲ့ပတ်စံတချို့နဲ့
တလင်းထွက်ဝဲထားတဲ့ပစ္စည်းလေးတွေကိုထုတ်ကြည့်ပြီးနာကျင်စွာရီမောမိသေးတယ်။တလင်းနဲ့သာလက်ထပ်ဖြစ်ခဲ့ရလို့စီကူးရင်ယူနာနဲ့တွဲတွေနဲ့သူ့အလုပ်ကိုစူးစမ်းလုပ်ခဲ့တယ်။ရုံးကလားစားတာမကအပြင်ကအဲ့တဲ့ဒီဇိုင်းတွေကိုပါလက်ခံလုပ်ပေးခဲ့တာမို့သူ့မှာငွေတော်တော်များများစုမိခဲ့တယ်။အဲ့ဒီပတ်စံကလေးနဲ့ညိုထဲမှာကိုပိုင်ခန်းလေးတစ်ခန်းငါကသူ့ရုံးဖွင့်မယ်။ကိုပိုင်ကွန်ပျူတာနဲ့လိုအပ်တဲ့ပစ္စည်းတွေဝယ်မယ်။ဒီဇိုင်းလောကမှာသူ့အတော်တန်နာမည်ရခဲ့ပြီမို့တလင်းကိုတော့မကြောက်မစားထားနိုင်မှသေးကြတယ်။သို့တော့တကယ်တမ်းနှမ်းရှင်ကြည့်ကြခြင်းဆိုရင်သူ့မှာရှိတဲ့ပတ်စံပမာဏဟာတလင်းစိတ်ကြိုက်ဟိုတယ်တွေမှာမနေ့တပွဲညတပွဲမင်္ဂလာဆောင်ဖို့တော့မလောက်နိုင်ပေ။အဲဒီလိုဆောင်ရွက်ခွင့်မရလို့တလင်းစစ်စီရရလေသူလဲပျော်နိုင်မှာမဟုတ်။သူ့ဆန္ဒကတော့တလင်းပျော်ရဘွားကိုတလင်းဖာသာရွေးချယ်စေခြင်းနဲ့။တလင်းငွေမတ်တာကိုသူသိခဲ့တယ်။သို့တော့လောကမှာငွေထက်ပိုပြီးမမောစရာတွေရှိသေးကြောင်းတလင်းသိတဲ့တနေ့တော့ရောက်လာအောင်မှာပဲလို့သူကယုံကြည်ခဲ့တယ်။ဆောင်စားခဲ့တယ်။တကယ်တော့တလင်းကစားချင်တာစားရလူကျင်နာရတဲ့အခါပျော်ရက်တဲ့ကလေးပမာပဲဖြစ်တယ်။သူမရခဲ့တာတွေကိုရလာတဲ့တနေ့မှာပျော်ရွှင်နေခဲ့ပြီးတခြားသတိပြုစရာတွေကိုမင်းနေခဲ့တယ်။နောက်တော့တဖြည်းဖြည်းမျက်နှာလေးညှိုးနှွမ်းလာတာကိုမြင်ရပြန်တော့သူမရဲ့မပျော်စိတ်ကိုသူရိပ်မိခဲ့တယ်။သို့တော့သူမကသူမရထားတဲ့အချိန်တွေကိုနောက်ဆုံးချိန်ထိဖတ်တွေ့ထားတယ်။မကြခင်နေပွားရဲ့ဘဝတွေကိုသူမအရေးကိုကခုံစင်းတော့မယ်။ပျော်နိုင်မှမလားတလင်းရဲ့လို့တိတ်တဆိတ်ညှိတွားရင်းကပဲပျော်ပါစေလို့လဲဆုတောင်းမိတယ်။သူ့အဖိုးဒါသာလျင်တက်နိုင်လေတယ်။အဲ့ဒီညကတလင်းလဲအိတ်မပြောနိုင်ခဲ့။တလင်းကနေကင်းကမြေကွင်းကလေးကိုသာဆွေးမြဲမြင်အောင်ရင်ကျင်းနေနေတယ်။အဲ့ဒါဟာတကယ်ပါပဲရဲ့လို့ဆွေးမြဲယုံကြည်လိုက်ခြင်းနဲ့သူဟာဖြင့်ကိုသူတို့သားပါလို့အလုံးကိုပြောလိုက်ခြင်းနဲ့အဲ့ဒီအချိန်မှာအားကောင်းစွာဒရဒုခုန်နေတဲ့နှလုံးသားကအချစ်ဆိုတာအဲ့ဒီလိုကြွယ်လို့အပေးအမြောက်ပြုတ်နေတယ်။တလင်းကကိုယ့်ရင်ထဲမှာအောင်းနေတဲ့အချစ်ဆိုတာကိုအခုချိန်မှပင်တေချာစွာသိလိုက်ရလေတယ်။သို့သောအချစ်ဆိုတာဟာချမ်းသာကြွယ်ဝစေတဲ့အရာတစ်ခုတော့မဟုတ်ဘူးကွယ်လို့တလင်းကခေါင်းမာမာနဲ့တွေးတယ်။အခုချိန်မှာတော့တလင်းကကိုယ့်ရင်ကအမှန်တကယ်ပေါက်ဖွားတည်ရှိလာတဲ့အချစ်တစ်ခုကိုတိတိစေအတိမတ်ပြုတ်ကမျက်ရည်ကျယုံမှတပါဘာမှမတတ်နိုင်တော့ချင်းမင်္ဂလာပွဲအတွက်စိတ်လေးလံထုံတိုင်းနေတဲ့တလင်းဖြူဟာနောက်တစ်နေ့မနေ့ဆော့ဆော့မှာပဲတရင်စိုးတစ်ခုကိုကြားလိုက်ရလေတယ်။ကိုဖြူကိုကားတိုက်မိလို့စေးရုံကြီးအေးပေါ်မှာရောင်းနေတယ်။အချိန်နေမကောင်းမှုဆိုတဲ့တရင်ကတလင်းရဲ့ရင်ဝါကိုမိုးချိုးပစ်ခံလိုက်ရသလိုတလင်းရဲ့ဘဝမှာအဖြစ်ဆိုးတွေကြုံခဲ့ရတယ်။ဒါတွေဟာတလင်းဖန်တီးလို့ဖြစ်ရတာမဟုတ်။ကကြမာကိုကတမင်ဖန်တီးပေးလိုက်တာဖြစ်တယ်။စေးရုံကြီးကိုတလင်းအများဆုံးရအောင်သွားတော်လဲအသက်တောင်မမီတော့ချင်းတလင်းကကိုဖြူအလောင်းချေရင်မှချိနဲ့စွာဒူးထောက်ထိုင်ကြရင်တိတ်ဆိတ်စွာနေတယ်။အသက်ရှင်စဉ်ကကိုကိုဘာမှအကျိုးမပြုခဲ့တော့လဲ။အကိုရင်းဆိုတဲ့တန်ရောစင်ကတင်းလာတယ်။တလင်းထတော့လေ။အလောင်းလည်းရေခဲတိုက်ကိုတည်သွားပါပြီ။တလင်းလည်းအရန်ဖြောတော့နေပြီ။ပြန်ချရအောင်နော်။အိမ်မှာများဖြူတောင်တယ်မဟုတ်လား။ဘယ်ချိန်ကရောက်လာတယ်လဲမသိတဲ့လူလျက်အတန်ကတလင်းနှမေးမှညှက်သားစွာပေါ်လာတယ်။သူကတလင်းပခုံးကိုဖဝါပုတ်ရည်နှစ်သိမ့်တယ်ပြီးတော့တလင်းကိုဆွဲထုတ်လိုက်တယ်ကျင်းထွေနေတဲ့ခြေလန်းတွေကြောင့်သူ့ကိုယ်သာအပြူရည်ရဲရတယ်အားကိုရမဲ့ခံစားချက်ကြောင့်အားကိုရမဲ့နေတဲ့တလင်းအတွက်နှစ်သိမ့်လာတဲ့စကားတစ်ခုနဲ့မိစရာပခုံးလေးတစ်ခုဟာဒီအချိန်မှာအလွန်တန်ဖိုးရှိပါတယ်စိတ်ကိုဖြေလျှော့လိုက်ပါတလင်းပုတုဇဉ်ဆိုတာငိုစရာတွေ့ရင်ငိုမှာပဲရီစရာတွေ့ရင်ရီမှာပဲဒါသဘာဝပါသဘာဝကိုမဆန့်ကျင်နဲ့ကိုယ်ခံစားမှုကိုလည်းမညာနဲ့ငိုစရာတွေ့လို့ငိုလိုက်ပြီးတလင်းဘွားကိုပုံမှန်အတိုင်းဆက်လျှောက်သွားအောင်ပါလေငိုလိုက်ပါတလင်းကျွန်တော်ပခုံးကိုမိပြီးအားရပါရငိုလိုက်ပါတလင်းကရုတ်တရက်ကလေးငယ်လိုဝမ်းနေသွားကသူပခုံးကိုမိ၍အားရပါရငိုမိလေတယ်တလင်းအငိုတိတ်တဲ့အထိသူကငြိမ်သက်စွာနေတယ်တလင်းကမျက်ရည်စားတွေကိုတင်ပြီးစေးရုံထဲကထွက်လာတယ်လူလင်ကဖေးမနှစ်သိရင်အတူလိုက်ပါလာတယ်အိမ်ရောက်တော့တလင်းကများဖြူကိုဖက်၍ငိုစေလူလင်ကပဲကိုဖြူဆုံးကြောင်းနေဝါထံပုံဆက်အကြောင်းကြားပေးတယ်။သိမကြခင်တလင်းတို့အင်ရှင်ကိုနေဝါရဲ့ကားကြီးထိုးရက်လာတယ်။နေဝါလာပြီလို့လူလင်ကလှမ်းပြောစဲကားတကားဖွင့်သွားကနေဝါတစ်ဖက်လေးယောက်ဆင်းလာတယ်။တယောက်ရဲ့လက်ထဲမှာတော့အလွန်ကြီးမားတဲ့ကန္ဓမာပန်းချင်းကြီးကိုကိုင်လာတယ်။သို့သောနေဝါကတော့ပါမလာခဲ့။မင်းကိုဆိုသူဟာတလင်းလက်ထဲကိုပန်းချင်းကိုထည့်ပေးရင်
ကျွန်တော်တို့အားလုံးတလင်းနဲ့ထတ်တူဝမ်းနေရပါတယ်။ဆရာကလည်းထူးဝမ်းနေကြောင်ပြောလိုက်ပါတယ်။ဒီပန်းချင်းကဝမ်းနေချင်းအထိမ်းမှဖြစ်ဆရာပိတ်ခတ်လိုက်တာပါ။ဆရာကတော့ညကမှမင်္ဂလာပြန်အောင်လို့ခရီးပတ်ပြီးနေမကောင်းချင်တယ်လို့ဖြစ်နေလို့မလာနိုင်တဲ့အတွက်တောင်းပန်လိုက်ပါတယ်။ကျန်တဲ့ဇာပနာအတွက်ကောင်းကြမဲ့ပတ်စံတွေအတွက်သူတောင်းဝန်ယူမဲ့ပြောပါတယ်။တလင်းရဲ့စိတ်ကတော်တာ
တလင်းကအန်တစ်ချက်ကြိတ်ခါပန်းချင်းကိုခဝဝေလွတ်ပစ်လိုက်တယ်ရှင်တို့အခုချက်ချင်းထွက်သွားကြပါတောင်းပန်ပါတယ်ထွက်သွားကြပါရှင်တလင်းကပြောရင်ချုံမွှချငိုချလိုက်လေတော့တယ်ဘလို့ပဲဖြစ်ဖြစ်ကိုတို့မင်္ဂလာပွဲကိုတော့နောက်မဆုံနိုင်ဘူးတလင်းတလင်းကသူ့ကိုအံ့ဩစွာကြည့်ပြီးတော့သူ့ဟာမျက်နှာတင်းတင်းနဲ့မျက်နှာလွှဲနေတယ်ကိုဘလို့ပြောလိုက်တာလဲခုမှကွန်ဖြူဆုံးတာလေးရပဲရှိသေးတယ်ရက်တော်မလဲသေးဘူးဒီရက်ပိုင်းတွင်မှာမင်္ဂလာကိစ္စကိုတလင်းကောင်းနဲ့ထည့်မထားနိုင်ဘူးတပတ်အတွင်းမင်္ဂလာဆောင်ဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူးကိုကျေးဇူးပြုပြီးတလားလောက်တော့နောက်ဆုတ်ပေးပါမိသားစုထဲမှာနားရေးရှိလို့နောက်ဆုတ်တာသဘာဝကျပါတယ်ဆုတ်လို့မဖြစ်ဘူးတလင်းဖိတ်စာတွေလည်းအကုန်လုံးရိုက်ပြီးပြီဖိတ်စာကတ်တွေအားလုံးကနိုင်ငံသားအမှားထားတာအားလုံးတံမိုးကြီးတွေကြီးပဲပြီးတော့ဟိုတယ်မှာလည်းစီရင်ပေးပြီးပြီကိုတို့ဘက်ကနောက်ဆုတ်လိုက်ရင်စီရင်လဲဆုံးမယ်နောက်တစ်ချိန်တည့်ရဖို့လဲထပ်ဆောင်အောင်မယ်ဆုံးရှုံးနေတာစရာတွေကအများကြီးပဲတလင်းတလောက်ပတ်စံကကို့အတွက်မှုလောက်လို့လားကိုလိုချင်တာရဖို့ကိုဖြစ်ချင်တာဖြစ်ရဖို့အမြဲတမ်းကို့မှာရှိတဲ့ပတ်စံတွေနဲ့လမ်းခင်းနေကြမဟုတ်လားဒီကိစ္စမှာလဲကိုသာဆန္ဒရှိရင်ငွေကိုလမ်းခင်းပြီးပြုပြင်ပြောင်းလဲလို့ရပါတယ်တလင်းစိတ်ချမ်းသာမှုကိုကိုအလေးထားရဆိုရင်မင်္ဂလာပွဲကိုနောက်ဆုတ်လိုက်လို့ရပါတယ်ဖိတ်စာတွေလည်းဝေရသေးတာမှမဟုတ်တာတဲ့ရဲ့လူကတေပြီပဲတလင်းမရှိတော့တဲ့လူတယောက်တည်းနဲ့ကိုတို့ရဲ့ငွေတွေအချိန်တွေကိုစိုးရှိုးနေတာခံရမှာလားမတန်ပါဘူးကွာပြီးတော့ကိုပြူကဘလောက်တန်ဖို့ရှိတဲ့လူမို့လို့လဲတလင်းဝမ်းနဲ့ပူဆွေးနေရဆိုတာကိုနားလဲပါတယ်ဒါပေမဲ့ဒီကိစ္စကိုကောင်းတဲ့ဘက်ကလှည့်သွင်းလို့လည်းရပါတယ်တလင်းမစဉ်းစားကြည့်လေတလင်းကိုဟာတလင်းကိုဘယ်တော့မှများကောင်းကျိုးပေးဘူးလို့လဲသူမသိမချင်းဒုက္ခပေးသွားကြတာပဲမဟုတ်လားညမတယောက်ကပင်ပင်မမရှာဖွေထားတဲ့ပတ်စံကိုတော့တောင်းပြီးသူရက်တော့တယ်သူရဲ့ရုံရောက်ခရောက်ကိစ္စတွေကိုလည်းလိုက်ရှင်းပေးရသေးတယ်ခုကိစ္စမှာကောင်းတဲ့ဘက်ကတွေ့ရင်တလင်းပုံဒုက္ခတွေငြိမ်းသွားတာပဲသူ့အတွက်ဘာမှပူပန်စရာမလိုတော့ဘူးကိုနဲ့အေးအေးဆေးလက်ထပ်ပြီးအေးအေးချမ်းချမ်းနေသွားရုံပဲတလင်းကအံ့ဩရလွန်းတာမို့ပါစပ်ဟောင်းသားပွင့်သွားတယ်သူ့ကိုစိုက်ကြည့်ရင်ဂရုံကြီးရင်ဖြစ်လာတယ်ရှင့်မှာအသေးနှလုံးမရှိဘူးလားကိုနေပွားဒီအချိန်မှာဒီလိုစကားမျိုးပြောရတဲ့ရှင့်ကိုတော့ကျမတကယ်အံ့ဩသွားပြီမိသားစုဝင်အချင်းချင်းဆိုးတဲ့သူလည်းရှိမယ်ကောင်းတဲ့သူလည်းရှိမယ်သူ့တန်ကိုတန်မျှခံရတာတွေရှိမယ်နာကျင်စရာတွေလည်းရှိမယ်ဒါပေမဲ့သွေးသားနဲ့တန်ရောစင်ဆိုတာအလွယ်တကူဖြတ်မရဘူးပဝင်းကျင်မြင်မှာဘသူကဘသူ့ကိုနှိပ်စက်နေပါတယ်လို့မြင်နေပေမဲ့သူတို့ချင်းမှာတော့တစိမ့်မသိနိုင်တဲ့ခံစားချက်တွေနှောင်ဖွဲ့မှုတွေရှိတယ်ရှင်အဲ့ဒါကိုနားမလည်ဘူးလားယင်ရှင်ရောမခံစားဘူးလားရှင်ပြောနေတဲ့သဘောကခုချိန်မှာတလင်းကတလင်းကိုဒုက္ခပေးနေတဲ့အကိုရောတည်သွားပြီဆိုပြီးဝမ်းသာနေရမယ့်ပုံမျိုးပဲရှင်ကိုလက်ထပ်ဖို့တော့ကျမကြောက်လာပြီကိုအရင်ကတည်းကကြောက်ခဲ့ပေမဲ့ခုကျမှပိုလို့ကြောက်လာတယ်လို့ခံစားရတာပါရှင်ရဲ့အထာတွေကိုကျမသိကြောက်တယ်ကိုတလင်းမင်းဘာတွေပြောနေတာလဲမင်းကိုလက်ထပ်ရမယ်ဟင်းကျမကြောက်တယ်တလင်းတလင်းကနောက်တလန်းဆုပ်လိုက်တော့သူကရှေ့တိုးလာကတလင်းဖုံးကိုခတ်တင်းတင်းဆုပ်ကန်လိုက်ရင်တလင်းမင်းဒီပဲမရှိရဘူးပြောမနေနဲ့မင်းကိုလက်ထပ်ဖို့ဆုံးဖြတ်ပြီးသားပဲမင်းကိုပေးမဲ့ဘွားကိုငငတ်တက်လူလာခဲ့တာကိုသိတယ်မကြခင်ဒီဘွားကိုမင်းရတော့မှာလေအားလုံးလည်းတေချာခဲ့ပြီလေအခုမှပြည့်ပြည့်ပြောင်းလဲလို့မရတော့ဘူးကွာဟင်းရှင်ကိုကျမကြောက်တယ်ရှင်ထွက်သွားပါရှင်ပေးထားတဲ့ຢာတွေအားလုံးရှင်ပြန်ယူသွားပါတလင်းကအော်လိုက်တော့နေဘွားကသွေးယူသွန်းန်းဖြစ်သွားတယ်တလင်းဟာဘာပဲဖြစ်ဖြစ်သူ့ကိုလက်ထပ်မှာပဲလို့ယုံကြည်ထားခဲ့တယ်ခုတော့သူထင်တာမှားပြီမရဘူးမင်းကောလက်မထွက်လို့မဖြစ်ဘူးမင်းကငါချစ်တယ်တလင်းမင်းတွင်ကအများကြီးပိတ်ဆက်ထားရတယ်ငါပေးတယ်လို့တော့ပြန်ရမှဖြစ်မယ်အိမ်တော်ကြီးဆိုတာအယောင်းဝယ်လုပ်နေတယ်လို့များရှင်တင်နေသလားယင်ရှင်မပြီကျမလည်းအိမ်တော်ကြီးကိုရေရှည်ခိုင်မာတဲ့အတန်မိုးဝမ်းကြောင်းတစ်ခုလို့ထင်ခဲ့မိလို့မှားခဲ့ပြီဘာပဲဖြစ်ဖြစ်မင်းကောလက်ထရမယ်တလင်းဖြူသူကတလင်းပခုံးကိုဆွဲကသူ့ရင်ခွင်ထဲတင်းတင်းကြပ်ကြပ်ဖိထားလိုက်တာမို့တလင်းကအာကုန်ယုံထွက်ကသူ့ရင်ဘက်ကိုဆောင်းတွန်းလိုက်တယ်သူခန္ဓာကိုယ်က
เอ็งเนี่ยพี่โอ้ลงในไทม์มีก้าวัยรุ่นต้องอาศัยอย่างตัวเร่ทุ่งเสียงมีผิวอ่ะเต็มเพียงเวลาปีมามาเย่ยามาลีตั้งมามาเร่อู้อู้อาตบอกก้ามาเร่มีผิวเลยมุดถุยกษัตริย์อะไรเว็บปีเร่อู้อู้เนี่ยมีกล้าสั่งเลยป่ะมามาเย่ปะลงปะถุยออกเยอะเร่ตะลิงอ่ะยกที่จะติดสีตัวก้ามีผิวงี้ชินเนี่ยมีเร่ในบ้านก็เลี้ยงเชื่อมาดูเท่าทันใจเลยมีผิวอะไรมาเร่อู้อู้มีผิวมุดถุยกษัตริย์อะไรมีผิวเท่าเว็บปีเมนอ อู้ชิดเดิมเขาละโอเคอู้ยังมีผิวเย่ยังผิวมามาเย่ดูดูเนี่ยยังผิวเยี่ยมแบบเขาละโอเคนี่ว่าก็เอาเงินตัวเย่เปลี่ยนผิวเปลี่ยนลายไปมาเจอทายะค่ะแต่เลี้ยงหัวซีซีจีเลยเก๋กูต้อนแบบเดิมเลยไปสาวหรอกูไม่หัวลายตัวไหมแต่เลี้ยงน้าอยู่ลายเปล่าตัวขับเจ็บเจ็บเปลี่ยนไปแล้วถอยตัวหลีรอเลยเก๋แต่เลี้ยงจะซีรีส์อารมณ์ตึงลายตัว เดวิดโอเลียมยังสงสัยเราละกันแต่เลนโอเป็นซีเรียลส่วนเรื่องตึงนี่รำมั้งแต่เลนอาจที่เล่นตัวอะไรปาเล่ฉันโอ้พลาลูกตาเล่ที่เองก็เสียเปลี่ยนอะไรไปเลยพาเอ๋ที่เองก็แต่เลนโอเนี่ยบ่เสียเว็บบี้ท่าระซาจูสันงาเสียสีมาอะคุเสียก็เปลี่ยนอะไรตัวที่เนี่ยเป็นเอเชียนเปลี่ยนอะไรจ้าเลยไหมถ้าเป็นแต่เลนมาปูวานเนี่ยที่เธอซาดิอาไม่เชื่อตาของกวาดเนี่ยยามยุมาเนี่ยมาวะแต่เลนโอนี่มาโอ้อะไรอยู่จันโอรุขอดอมาวะเมื่อก
င်ထားတဲ့သဘောပဲမဟုတ်လားနေပွားရဲ့နေစရာမရှိအောင်လုပ်ပြီးရွေးစရာမရှိတဲ့လမ်းမျိုးကိုအတင်းကျပ်လျှောက်ခိုင်းနေတာပဲမဟုတ်လားတလင်းကအသေးဆက်ဆက်ခါအောင်နာကြီးလာတော့လဲဘာမှမတက်နိုင်ချင်းခုချိန်မှာတလင်းလက်ထဲမှာပတ်စံလည်းမရှိအလုတ်ကလည်းမရှိနေစရာအိမ်မင်းမရှိတော့တဲ့အချိန်မှာတလင်းဘလို့မှရက်တီလို့မရနိုင်တော့ချင်းလူလင်ရဲ့တလင်းစီကိုအမြန်လာခဲ့ပါတလင်းကလူလင်ကိုတန်းတမိတယ်သို့တော့ဒီနေ့ဟာရုံးပေးရမို့လူလင်ရုံးကိုဖုံးဆက်လို့မရလူလင်တို့အိမ်သားမှလည်းတဆင်ဆက်သွယ်စရာဖုံးမရှိတာမို့ဒီကထွက်ခွာမသွားမီဆက်သွယ်ဖို့ခွင့်ရမရနိုင်သူတို့ကနေပွားလို့ပင်မြဖြူကိုစီယုံလျက်ရှိပြီးမြဖြူကလည်းလိုက်မဲ့တကယ်ကယ်ဖြစ်နေတယ်မမလာလေသွားကြမယ်လေဦးဦးတို့ကမြဖြူတို့ပစ္စည်းဟောင်းတွေကိုထားခဲ့တဲ့ပုံမှန်အစ်တွေရှိတယ်တဲ့ပျော်စရာကြီးနော်မမတလင်းလက်ကိုဆွဲလို့ရင်တတူတို့ပြောလျက်ရှိတယ်တလင်းကမြဖြူကိုကြည့်ရင်တပြင်းချမိကသူတို့ခေါ်ဆောင်ရာကိုလိုက်ပါခဲ့ရတော့တယ်သူတို့ဟာတလင်းတို့ညီမကိုမျိုးစုံကြကြအစစ်မြစ်အိမ်ယာတစ်ခုကိုခေါ်ဆောင်သွားတယ်အဲ့ဒီအိမ်ဟာတလင်းတို့လက်ထပ်ပြီးရင်အတူတူနေဖို့လို့ဆိုကနေဝါဝယ်ထားတဲ့အိမ်ဖြစ်တယ်အိမ်ထဲမှာလှပခန္ဓာစမ်းပြတဲ့ပရိဘောဂတွေရှိနေနေတယ်။ခြံကအလွန်ကျယ်ဝန်းကအုတ်တိုင်းများနဲ့လုံကျုံစွာကာယံထားတယ်။ကာယံထားတဲ့ခြံနောက်ဘက်မှာပြာလဲတဲ့ရေကူးခန့်ကြီးလည်းရှိတယ်။အုတ်တိုင်းတွေကလူတစ်ယောက်ကမျက်နှာမို့အထဲကတိုက်ပူပူဝက်ကလေးရဲ့ခေါင်းမိုးအစွန်းတစဝသာအပြင်ကနေမြင်နိုင်တယ်။အုတ်တိုင်းနဲ့ခြံကားတွေရဲ့အပေါ်မှာတော့စူးချွန်တွေအပြည့်တက်ထားတယ်။အထဲကိုဝင်ဖို့မပြောနဲ့လှမ်းကြည့်လို့တော့မြင်ခွင့်မရနိုင်တဲ့ခြံမျိုးဖြစ်တယ်။တလင်းကဒီအိမ်ကိုပထမတစ်ခါလာကြည့်ခဲ့စဉ်ကဒီအိမ်ရဲ့ခန္ဓာပြည့်စုံမှုကိုတွေ့တွေ့ချင်းလောဘစိတ်နဲ့ပျော်ရွှင်ခဲ့မိဘူးတဲ့ခုတော့တလင်းဓာရီကိုကြည့်တော့မကြည့်ချင်းလက်ဖျားနေတော့မတို့ချင်းမမောတာရစိတ်လည်းမဖြစ်မီဆိုဖာရီပေါ်မှာတော့ထိုင်ခြင်းစိတ်မရှိတာမို့ကျန်းပြင်ပေါ်မှာသာမောလျာစွာထိုင်ချလိုက်တယ်ဒါတလင်းတို့ညီမနေဖို့အခန်းပဲတလင်းတို့ရဲ့မျက်နှာချင်းဆိုင်အခန်းချင်မှာကျွန်တော်ရဲ့ဒေးဗစ်ရဲ့အောင်ညိုရဲ့နေမယ်တလင်းတို့နောက်မှာကျွန်တော်တို့အမြဲရှိနေမယ်ဘယ်ကောင်မှထွက်သွားဖို့မကြိုးစားပါနဲ့တလင်းဒါစီကညွှန်ကြားချက်ပါမင်္ဂလာဆောင်မဲ့နေ့အထိတလင်းတို့ဒီကနေဘဲမှသွားခွင့်မရှိဘူးအိမ်ထဲမှာတလင်းတို့လိုအပ်တာတွေအားလုံးဖြည့်ဆည်းပေးထားတယ်ရေခဲတရာထဲမှာလည်းစားစရာတွေအပြည့်ပဲကြိတ်တာထုတ်ယူပြီးစေတန်းကြချက်စားလို့ရတယ်တကယ်လို့ကိုယ်တိုင်ချက်မစားချင်ဘူးဆိုရင်ကျွန်တော်တို့ထဲမှာဒေးဗစ်ကအချက်ပြုတ်ကျွမ်းကျင်တယ်သူချက်ကျွေးပါလိမ့်မယ်ဒါဆိုသမီးကြိုက်တဲ့ပစိုးတို့ကြီးချက်ကျွေးတော့ဦးဦးဒေးဗစ်အေးချက်ကျွေးမှာပေါ့သမီးရဲ့တလင်းကစိတ်ညစ်နေသလားညမလေးကခုံဆောခုံဆောနဲ့ပြောနေတယ်ထို့အခိုင်နေဘွားတစ်ဖက်တယောက်ကဖုန်းယူလာပြီးတလင်းထံလှမ်းပေးရင်ဇီယာဇီယာဖုန်းလာတယ်တလင်းတလင်းကဖုန်းကိုဆွဲယူနားထောင်လိုက်တယ်ဟယ်လိုအဆင်ပြေရဲ့လားရှင်ယူပဲချစ်လို့ယူတာပါတလင်းရဲ့မဟုတ်ဘူးအတားကြောင့်ယူနေတာဥစ္စာကြောင့်ယူနေတာတလင်းရဲ့ရံတွေ့စကားကိုနားထောင်ဖို့ကိုဖုန်းဆက်တာမဟုတ်ဘူးတလင်းကိုပြောတာကိုနားထောင်ပါနောက်လဲနေရမယ့်အိမ်မှာအခုကလေးက6ရက်လောက်ကြုံနေရတာတလင်းတို့ကပန်းမကြည့်ဦးထင်ပါတယ်အားလုံးလိုလေသိမရှိဖြည့်ဆည်းပေးထားပါရယ်စိတ်ချမ်းသာသာနေပါဘသူနဲ့မှဆက်သွယ်ဖို့မကြိုးစားပါနဲ့အထူးသဖြင့်လူလင်နဲ့ဆက်သွယ်ဖို့မကြိုးစားနဲ့ထွက်ပြေးဖို့လည်းမကြိုးစားနဲ့ရှင်သာကျမကိုမတရားဖြစ်ချုံနောက်နေတာပဲနေပွားကျမကိုတကားဖွင့်ပေးပါရှင့်လူတွေကိုပြန်ခေါ်ပါ
Daro mi aw tle, ko twae ri o, tle ngo sao sha bo lut pe tha da. Sao sha bo lo ma tong sa ma ne, sao chi bo lo da shin shin pyo ba. Belo ba phi phi le, lo wet de tin lo, ko si sin tha da ba. Tle phong cha bi ye, ko ro niya me mingla u khan o twa chi ba. A ri ma tle wet ya me, nyama tharo bi wet so o, nyan ni din na ba wet ya me ka won yo, a sin thit tha da de. Mingla saung ne ni ja ye, a sin thit yu wet yom me. Ke, a na yu lai ba aw tle, khana ni ja ye, ko tle si la ga me. Shimla ne Papilule Shimlavane Shio Jamma Dutimo Titukuro Layo Biva Kutima Zamaga Shinlako de Ayiva Metagin Shin and Mingla Sangaromava Mingla Matagin Calamaro Jama Isisi Lululan Niviazi Jamasi Milavane Fonglem Sabane Tilo Mam Hoye Shio Jamma to the Lomoni Dolime Tubaga cannot say Dobima The Pientana Net said there. Gomile, did the Kuro go lay your lime? The Kuro Matabatale. Mingo go take it. Mille go chiame. Digawama, Milo in the Chandaribau, Pina in a solo, go the other machines around Matadale. Lulingo, you know, Mimoleme. Do Poncha Dore, Do the Vega, the Lilla dea, Wongo, that's where you dore. Piro, we want to ward the Gario, Toka light de. Ari now door, the Linga de Nema, Lumia Puda, then says I gentle me. ตะลิงก็ไอ้เนี่ยแน่ชอกตัวเยตะลิฟ้องโหช่าเรฟ้องจูโหลาตุ้ยหะปิฟ้องโหรอผุ่ติ้งท้าบ่งย่าเรตะลิงโหไปท่าเรฟ้องโหแลเตียนติ้งทัวบิหมอสะตวยหมูแลซากะเป็ดเนบิไอ้เยเวนวาทวะตะกาเรโอตอกแค่ท้าแก่บิหมอทั่วปี้บัวก็แลไม่ผิดนะปะรินตะกาเรอาลุงโหพ่นลุยะดอแลตันบ้านฤข่ายมาตะท้าเรปะรินบักก็นี่ข่มช้าบ่สู่ราไม่ผิดไหนเนาะเวตะลิงก็ปิ่วก้วยจะเส้นนี่เรสึกโกอาติ้งกามิงลาคั้นโกซั่วพ่นไล่เด အလုံးတံပိုးကြီးလာတယ်အိယာခန္ဓာပစ္စည်းတွေကိုခက်စင်းစင်းစိုက်ကြည့်ရင်ငြိမ်သက်သွားတယ်အဲ့ဒါမျိုးတွေကိုပေါ့တလင်းဘဝနဲ့မတန်မရာမှန်းခဲ့ရတာရုပ်ရှင်တွေကမင်္ဂလာဦးမောင်နှံတွေရဲ့ခန်းဝမြင်ရတာအဲ့ဒီလိုအစင်းမြင်တံပိုးကြီးအိယာခန္ဓာတွေကိုသာမျောမှန်းခဲ့တယ်ခုတော့ရောခုတော့လောကမှာသက်မဲ့ပစ္စည်းတွေတဲ့တံပိုးကြီးဓာတ်တွေလည်းရှိတတ်သေးကြတလင်းသိခဲ့ရတယ် တမဲ့ပစ္စည်းတွေကိုလောဘဆိုးနဲ့မမောခဲ့ရတဲ့တလင်းကတကယ်တမ်းကြမပြောနိုင်တော့မှာဒီလိုမြစ်တာမျိုးမရှိတာတေချာသွားချိန်မှာတော့တလင်းကဘာကိုမမောပြီးသူနဲ့လက်ထက်ရတော့မြင်နေတကယ်တော့ယောက်ျားနဲ့မိန်းမတို့ရဲ့အတူတကွာပေါင်းစည်းနေတိုင်းချင်းမှာငင်းညာမှုတွေနားလည်မှုတွေအပြန်အလှန်လေးစားတတ်မှုထားမှုတွေသာမရှိရင်ကြီးစားတတ်တာအိမ်တော်ရဲ့မျိုးသာဖြစ်လိမ့်မယ်သူပေးသမျှယူ သူကျွေးတာစာသူထားရမှာနဲ့သူလိုရှိတော့လိုက်ရောကိုစိတ်ဆန္ဒကတော့ဘယ်ရာမမအေးမပါဘူးဆိုရင်တလင်းဖြူဟာပြည့်တစားလို့မိမမျိုးဘွားသာရှိတော့မြည်လေတလင်းခုချိန်မှာတော့နေဘွားကိုထင်သေးခဲ့ပြီတကယ်တော့အထင်ကြီးခြင်းအထင်သေးခြင်းဆိုတာပတ်စံရှိတာမရှိတာနဲ့မဆိုင်ခြင်းကိုထင်မကြီးတဲ့ယောက်ျားကိုကိုအိမ်ဦးနဲ့အဖြစ်ရုံမှတ်ကိုးခွယ်လို့မရတော့ဒီမှာလဲတေချာခဲ့လေပြီ တလင်းကအဆုံးဖြတ်ချက်ကိုထိုးနေရမှာပဲခိုင်ခိုင်မာမာချကတက်တီတွေဝင်လာတယ်တလင်းကအလွန်တန်ဖိုးကြီးလာတယ်နှစ်ယောက်ဧကရင်ကြီးစီကိုရှောက်သွားကကရင်ပေါ်မှာဖြတ်တင်ထားတယ်သူတို့သမီးဝတ်စုံကိုဆွဲယူလိုက်ပြီးအားကိုဆွဲပြဲလိုက်တယ်ပြီးတော့ဘီယိုအန်ဆွဲရီတွေကပစ္စည်းတွေကိုမှုန်နှောက်ရှာပွဲကကကြီးတလက်ဆွဲယူပြီးတစားစီတစ်ပိုင်းစီထိုးခွဲရင်ညှက်ပြစ်လိုက်လေတော့ရဲမမမမဘာလို့လုံးလောက
ခန်းထဲဝင်လာတဲ့မြားဖြူအားအုံငိုလိုက်တာမို့တလင်းကအမြန်ပစက်ပစ်ပြီးချော့မော့လိုက်ရတယ်မြားဖြူအားအပူရင်ကင်းစွာစော်ကစားလျက်ရှိတယ်စော်ကစားရင်ပစက်ကဒွတ်ဒွတ်ပြောတယ်မှာမမမြားဖြူတို့တထေးဖြစ်သွားပြီနော်ဟုတ်တယ်မဟုတ်လားမမမပြောဘူးလားမြားဖြူတို့အရန်ပြောတယ်တလင်းကညီမလေးရေကဲကိုစောင့်ကြည့်ရင်ပြောချင်ရာပြောစီလွှတ်ထားလိုက်ပြီးမိမှုထဲမှာထမင်းဟင်းဝင်ချက်နေတယ်ကိုကြံတဲ့ကိုမိုးတလင်းကစီတဘူးဝဟူကြောင့်ကျူငချောက်စရဲမချောက်ချမ်းတွေကိုသာမြများချက်တယ်မတန်တဆကုံအောင်ချက်ပြီးမကုံရင်သွန်ပြစ်ဖို့ရည်ရွယ်တယ်တလင်းကချက်ရင်ပြုတ်ရင်ဟိုနားဒီနားရှောက်ရင်ဒေးဗစ်တို့အချင်းတွေကိုကြည့်ရတယ်သူတို့ကချက်ထဲမှာတရားအိမ်ရှိမှာတရားအိမ်ထဲမှာတရားတလင်းတို့ကိုစောင့်သူဟာ၃ယောက်သာရှိတယ်တယောက်ကတော့တလင်းတို့မင်္ဂလာကိစ္စဝါဝတွဲအပြင်မှာလိုင်းလုပ်ပေးနေရတယ်လို့ဆိုတယ်လောလောဆယ်မှာတော့ဘလို့မှအခွင့်မသာချက်ပြုတ်ပြီးထမင်းထူစားတော့မြားဖြူဟာဟင်းတွေကိုကြည့်ပြီး
hei nuri am nyaji be no, nyapju ro kong am sanai mau. Poyi ho uri o julai balai. Turu a turu pada wesa jare nyapju ye. Nyapju am nyaji masanai, taling a le tugna segna saga, purari o tumpi lai de. Now tene maro, nyapju a sogzani me pitole, lo shamu a timetoleto. တခါတခါညင်သက်ခါတောက်ခတ်ထားတဲ့တကားနာမှာတောက်ခတ်ရရဲ့အပြင်ကိုမျောမျောချိနေရတဲ့ပြီးတော့တင်းနေနာကက်လာကမမပြေဖို့ကောင်းလိုက်တာနော်ဘာလို့လဲညီမလေးရဲ့ဘယ်မှလဲမတော်အောင်ဘသူနဲ့မှလဲမတွေ့ရအောင်အိမ်မှာဆိုညှပြူတငယ်ချင်းတွေလည်းရှောက်ဆိုးလို့ရတယ်ညီမလေးကဒီမှာမနေခြင်းဘူးပေါ့တိုက်ချင်းနဲ့နေရတာတော့ကောင်းပါတယ်ဒါပေမဲ့တယောက်ထဲတော့မနေခြင်းဘူးပြင်းစရာကြီးတလင်းကရှုံးမဲ့နေတဲ
ตะลิงอ่ะญัณหาเลยญูกาไอ้ห่าเเละมาคุยนี่เเละญาผู่นามาทายเองญาม่าเลยเนมะก้ามุล่ะเนรอก้ามมาเเละถ้าโซบาผิดโลคุยนี่ล่ะเเละไม่เปาะโลบาผิดโลไม่เปาะล่ะเเละเปี้ยโลตะลิงอ่ะญาผู่ญัณตาซัวซั่วถูปี้ตะลิงเเละญัณเนจิ้นส่ายทายเสียเเละญาผู่ญาม่าเลโหมะมะเม้เเละญาม่าเลสิทธิ์เเละชิดาเพียงเนาะโอเคญาม่าเลโหดูเตี่ยวกะญาม่าเลลุ้ยสินามะลุ้ยหยาบู ตั๋วเสียอ่ะไม่ตั๋วหยาบปุ้ยจินเนี่ยตัวเนี่ยไม่ตั๋วหยาบเอาชุ่นหนองทายเองญาม่าลิจินเนี่ยมะล่ะเพชรจินเนี่ยไม่เลยมะมาเยญาม่าลิโหปะสันฤเลยะจีไปมั้ยญาม่าลิโหลจินนาฤเลยแหวไปมั้ยดาใบแม้ญาม่าลิเผื่อได้สกาโหเลยน้าไม่ถามมูญาม่าลิโหเลยจินๆนาๆกะยุตะไซไม่สะสั่นมูญาม่าลิเนี่ยไม่ก้าวเองเลยญาม่าลิหน้ามาไม่เนเว้ติดท้าแม้ส่วนเองญาม่าลิเนี่ยไหนมะล่ะเฮ้ไอ้หลูญาผู่ไม่เนไหนมูญาผู่อ่ะ
Nyapu the wajare, who uni waga. Mamma, person we be ma. Any look, you say, mamma, wunya malia. Arazo, mamma, baby, o meleno. Epo. Taso, uni one naming lamas on nero. Mamma, I lulu ye, the malice chanda mala. Mamma, say chanda, nyapu le, say chanda ware. Nyapu le, uni wow chowde. Taso, mamma, rode, mamma, nero, trap his ame. Pime, mamma. Nyapu let the engine in a sergeant navy. Namali mamma, kuni buro lume. Kuni melee, Nyapu balo bea male. Lanjamali, dinala, do do lip yame. The ling on Nyapu nanagaga, do do maja like there. Toka babe, she get it up like a town nero. Kaluka pay don't get a lunny empty bow. She get the area shinya tangare compokomi, pamas abomajano. โทนี่มันน่ะซอซอมาตะลิงอ่ะตังโกหมี่เวญิญญูไล่อ่ะอ่องโยอ่ะเมียนปี้ลายะอะเจ้าจ้นฤษีติเดหมอล่ะโอ้อูจ้องโนสีตุบูโรอะห่าฤอใจโลอิงชะซาปิไล่ตาก้อมมีดุขะวะเวบะโลลงอ่ะมะเลสีตั้วเวบ่อังกะตอมะคันนายมุเลสีอ่ะวุ้ยเลยเปียวุ้ยเลยตั้วบ่ซ้าเสียมาไม่ชื่อเดอุษาตะบักกะซอยิงจิมาเลเมงลาซองอ่ะรอมาตะรุตะมีอะเป็ดลุเป็งตั้วยิงชื่อรุเสียชินโนอะพิษชามาเลกะเกตั้วบ่เมียเปียวบ่ซ้าจินเลมาไล ตางาฤจิเวเกชอบตีเลเวเกชอบตีโตซาจินโลอ่องโยเปลี่ยนถั่วตัวรอตะลิงงาญาผิวละมาถองปะไลเดญาผิวอะตะลิงโกญัสิเมปะบีเดเมดันชอบตัวเรอู้ๆเทเปยีกู้ตะลายยีกู้ตะดาบ่กว่าชีโยงุ๊ดตะลางุ๊ดตะดาบ่อู้ๆอะเมดาเลยีกาอู้ๆสวยเมียวถ้าซอตะเมียวยีงุ๊ดปะบะลายเอ้ยงุ๊ดปะเมอู้เลยีกู้กะเนซินจินดาเนตอเวญาผิวอะเดเมละกู่ซวยกายีกู้กะบะกู่ชอบตัวเร โทรเฉยมาตะลิงก็หล่าบงโกเป็ดๆตะเล้ขอไล่ไปดุขะเวนวนุมาบ่ไม่ตั้วเรนวนุก็တော့ไม่ตอกลงไม่ผิดปูชินุเสียจะมาอ๋อนวนุตอกปูมาทาเรนวนุเวเกโวชิตะเงินจินโหลไล่เปียวไปบ่อ๋อเป็นมีร่อมาแล้วอวยจิหยอกตั้วไปบ่แกบ่ามีโลมีญาไล่ตั้วบ่ซีจ่าเห็นเนาะตุ่ยมาบ่ตุ่ยตั้วได้ซีชินติเดหมอล่ะนวนุเมียหยอกชาเวแกเนาะจม่าก็นวนุตอกมาไอ้เปียวเรจม่าไอ้ไม่เปียวโลเมงลาซองเนี่ยนี่จ่าเหยญะกวินฤญูเน
lapong ah lulu siap hilare. Tuh doh cecem tu ada we, sim cah dulu tungsai ni deh. Kebah sih, nak sengi mana wane? Tua mada tua ba, cuma tua mbiu awu. Tua mbiu lulu lemi awu le, dalau tori katare usa. Jemali ah le kudi pun netu sih ni lah. Tlin piro ma, lapong ah tua kah tua romu le. Tlin he sih sih amian tua cima. Ye kuhan nabi ma,
David ga khama chai thar de phone ne kabat go phyaw ga ye ku kan na be sapwae pu le paw tin lite pi raw ma ye chu kan go twa ga awe sa re chu ye ku paw mi le we ga ye ku kan ne go won ne khon sin ne khna ja raw mya phyu a David ye ku ni da au thai chi ne ye aw he a pe le ye shi de u David ji blaw ja ngou nai le ye 3 minute ဒါဆို3မိနစ်မပြည့်မချင်းရေပေါ်မတက်လာအောင်နော်တမိနာကြီးကြည့်ထားမယ်3မိနစ်ပြည့်ရင်ဦးဦးရင်ငုံနေတဲ့နေရာနာကိုကြောက်စလက်ခဲတုံးကိုပြစ်ချပေးလိုက်မယ်အဲ့ဒီတော့မှတက်လာခဲ့အေးပါအေးပါဒေးဗစ်ကရေထဲစွတ်ကနေငုံသွားတာနဲ့တပြိုင်တည်းညဖြူကဒေးဗစ်ဖုန်းကိုယူကတလင်းထံပြေးချလာတယ်ပြေးချိန်ကမိနစ်ဝက်တလင်းကဖုန်းကိုလှမ်းယူကလူလင်ယုံကိုဖုန်းခေါ်တယ်လူလင်ဖုန်းလာကင်ပြီးစုစုပေါင်း10မိနစ်ရှိသွားပြီလူလင်တလင်းမှာတလင်းတို့အခုတလင်းကလောရမဲ့အစီအစဉ်ကိုအမြန်ဆုံးမှာကြားလိုက်တယ်စုစုပေါင်း2မိနစ်ခွဲရော့ရော့ညီမလေးညံ့ညံ့ပြေးကျန်တဲ့မိနစ်ဝက်မှာညဖြူဟာရေကူးကဘက်ကိုပြန်လှည့်ပြေးတယ်ဟိုရောက်တော့3မိနစ်ခွဲတည်းညဖြူဟာဖုန်းကိုသူ့နေရာသူပြန်ထားပြီးလက်ထဲမှာအသင်းကင်ထားတဲ့ကြောက်စလစ်ခဲကိုရေထဲပစ်ချတော့ဒေးဗစ်ကဘွားကနေပေါ်လာတယ်ညဖြူဟာလက်ခုပ်လက်ဝါးတည်းရင်အော်ဟစ်ချစ်ချူလိုက်တော့ဒေးဗစ်ကလည်းလက်မထောင်ကဂုံယူဝင်ကျွမ်းနေလေတယ်မနက်ဖြန်ဆိုတလင်းဖြူနဲ့နေဝါတို့ရဲ့မင်္ဂလာပွဲနေ့ကိုကြားရောက်တော့မှဖြစ်တယ်။ထိုနေ့မနက်စောစောမှပဲတလင်းဖြူကမင်္ဂလာခန်းထဲကိုဝင်သွားပြီးရေးချီတုပ်ပြပုံစံနဲ့ပြန်ထွက်လာကပြဿနာတော့တက်ပြီရှင်။မင်္ဂလာဝတ်စုံကိုကျမခုပဲဝတ်ကြည့်တာခြောက်နေတယ်။မနက်ဖြန်မင်္ဂလာဆောင်ရတော့မှအမြန်ဆုံးဖစ်တင်ပြချဖို့လိုတယ်။ဒီဇိုင်နာမဟုတ်အမြန်ခေါ်ပေးပါ။ဟိုလေဆရာကမှာထားတာကအပြင်လူအထဲမွေရအထဲလူပြင်မထွက်ရဆိုတော့ဆရာမှာတဲ့အတိုင်းလုပ်လို့ရမလားရှင်။ရှင်တို့မှလည်းအုံနောက်ရှိတာပဲစဉ်းစားကြည့်ပေါ့ဒါအင်မတန်အရေးကြီးတဲ့ကိစ္စမနေ့ပြန်ကြားဒီတိုင်းချောင်းပွားပွားကြီးဝတ်သွားလို့ကျမမလာရင်ရှင်တို့စီအရလုံးမကြဖြစ်မှာပဲဒါလေးတော့ကိုအုံနောက်နဲ့ကိုမဆုံးဖြတ်နိုင်ဘူးလားလို့စူးလိုက်မယ်ခုချိန်မှာရှင်တို့စီအရကိုလှမ်းမေးရင်လေဒီဇိုင်နာကိုခေါ်ပြီးလို့ပြောမှာပဲခတ်တာပဲရှင်ရှင်တို့ကကျမကိုခုထိမယုံနိုင်သေးဘူးမနေ့ပြန်မင်္ဂလာဆောင်ရတော့မှကျမကဘာလုပ်နိုင်အောင်မလဲခေါင်းဆောင်လုပ်တဲ့ဒေးဗစ်ကဟုတ်တာပဲလို့တွေးတယ်မင်္ဂလာဆောင်ကန်နီးစစ်စဲမင်္ဂလာဝတ်စုံကြီးဝတ်ပြီးထွက်ပြေးတာတို့ဘာတို့ဟာဝတ္ထုတွေရုပ်ရှင်တွေထဲမှာသာရှိတယ်။တကယ်ပြင်လောကမှာဘယ်မိမကဒီလောက်စွန့်စားရဲမှလဲလို့တွေးတယ်။ကဲလေဒါဆိုလဲအဲ့ဒီဒီဇိုင်နာမမကိုဖုန်းဆက်ပြီးခေါ်ပေးပါမယ်။ဖုန်းနံပါတ်ပြော။ခုချက်ချင်းလာဖို့ခေါ်လိုက်ရင်တော့အရန်အနာဖို့ကောင်းတယ်။သူလည်းသူ့လုပ်တွေချက်ချင်းဖြတ်ပြီးထားလာဖို့ခက်လိမ့်မယ်။ညနေ9နာရီလောက်လာရင်ဖြစ်တယ်လို့ပြောပေးပါ။ထိုနေ့နေ့လယ်ခင်းကတလင်းဖြူဟာအောင်ညိုဝယ်လာတဲ့ရှောက်တီးကိုအစာပလာမြညနဲ့တတနနာမြညစားတုပ်လေတယ်ပြီးတော့ပြုံးရွှင်နေတဲ့မျက်နှာကလေးနဲ့အိမ်ရှိကိုထွက်လာကဒီမှာရှင်တို့ဘဝရှောက်သီးတို့ပို့တုပ်ထားတယ်စားလိုက်ကြပါအောင်ရှင်ရှောက်သီးတို့ကလည်းမှုန်းနေတာပဲခုလိုကျူးမွေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာဟာစားကောင်းတယ်ဟေ့စပယ်ရှယ်ပဲ၃ယောက်သားခေါင်းချင်းဆိုင်ရဲ့လူရဲစားလိုက်ကြတော့ရှောက်သီးတို့တစ်စလုံးကြီးမှာခနာချင်းပြိုက်ကနေကုန်သွားတယ်ခနာကြတော့တလင်းကနွမ်းတို့ဖန်ခွက်တွေကိုယူလာပြန်ကနွမ်းတို့ဟာအများကြီးဖြစ်နေတယ်တလင်းတို့ကြီးတောက်လို့လည်းမကုန်ပါဘူးဒီမှာပူပူလေးနှွေးထားတယ်မအေးငယ်တောက်လိုက်ကြပါအောင်ရှင်တလင်းကလွန်ကြီးတဲ့ဖန်ခွက်ကြီးတွေနဲ့ထည့်ထားတဲ့နွမ်းတို့သုံးခွက်ကိုယူလာကပြုံပြုံကလေးပြောရင်တစ်ခွက်စီလှမ်းပေးလိုက်ပြန်တယ်ကျေးဇူးပဲဗျာသူတို့ကဝမ်းသာအားရမောတောက်လိုက်ကြပြန်တယ်ထိုနေ့ညနေ9နာရီခန့်မှာဖြစ်တယ်ဒီဇိုင်နာမမတင်ကြီးကတလင်းဖြူရှိတဲ့ခြံရှိကိုရောက်လာတယ်သူမကကားတကားပေါ်မှာဆင်းလာကခြံတကားရှိမှာရက်မိခိုင်းသူမနောက်နာစီကကားစီရက်သွားတံကိုကြားရတယ်။မမနေကောင်းလားခင်ဗျာ။အနားမှာကပ်ပေါ်လာတဲ့နှုတ်ဆက်တန်းကြောင့်လှည့်ချမိလိုက်တော့။အော်မင်းမလား။ကျွန်တော်မှတ်မိရဲ့လား။မမှတ်မိပဲနေမလားကွယ်။မင်းနာမည်လူလင်နော်။ဟုတ်ကဲ့ပါခင်ဗျာ။တလင်းရဲ့တငယ်ချင်းမ။တလင်းရဲ့ wedding dress ကိစ္စလာတာလား။ဟေးကွယ်ဖစ်တင်ချပေးရမယ်လေ။တလင်းကလည်းနေပိတ်သွားတဲ့ထင်ပါရဲ့။ကျွန်တော်လည်းအဲ့ဒီကိစ္စပြောမလို့လာတာ။အခုတလင်းကအိမ်မှာမရှိတော့ဘူးခင်ဗျာ။နေဘွားနဲ့ပြင်ခနာထွက်သွားပါရဲ့။နေဝမိဝရပြန်လာလို့တွားကြွနေတာပါအဲ့ဒါမမတ်တင်ကြီးရောက်နေရင်စောင့်နေရမှာအားနာလို့ကျွန်တော်ကိုလာပြောခိုင်းတာပါသူတို့နည်းနည်းကြမှာမလို့ရဲညကြမှာမမအိမ်ကိုပဲလာခဲ့ပါမယ်တဲ့အေးလေဝင်းလို့အဆင်မပြေရင်တော့အချိန်မီလာခဲ့ပါလို့ပြောလိုက်ပါကွယ်ဟုတ်ကဲ့မမမမတ်တင်ကြီးပြန်ထွက်သွားတော့လူလင်ကငှားလာတဲ့ကားပေါ်ကိုပြန်တက်ကားအဝတ်စားလဲလိုက်တယ်အဲ့ဒီနေ့ညနေခင်းမှာပဲဒေးဗစ်တို့သုံးယောက်မရှိမနှောင်းဆိုသလိုဘိုက်ထဲကရစ်လာကြတယ်ဘိုင်းနာလိုက်တာကွာဟာငါလဲနာရဲဟေ့အမလေးငါဘိုက်ထဲကလည်းတယိုးတည်နေရစ်နေပြီကွာတုံယောက်သားအိမ်မှာရှိတဲ့အိမ်သားသုံးလုံးနဲ့တဝုံးဝုံးပြေးဝင်ကြတယ်အဲ့ဒီနောက်သူတို့ခန်းထဲတွဲလျက်အိမ်သားတစ်လုံးမိဖို့ကြောင့်သားကအိမ်သားလွတ်တစ်လုံး
အပေါ်ရမတလုံးစုစုပေါင်းအင်နာသုံးလုံးနဲ့ကိုသူတို့ဝင်လိုက်ထွက်လိုက်ချေရှုံနေကြတယ်သူတို့ရောက်ရက်ခတ်နေစေဘဲမြည်လာတယ်ဟောမမတ်သိငေးလာပြီထင်တယ်ကိုတေးပြေရေတကားဖုန်ပေးပါဦးဒေးပြေအင်နာထဲမှာဒါဆိုကိုအောင်ညိုပဲဖုန်ပေးလေကျွန်တော်လက်ခုပဲအင်နာထဲပြန်ဝင်ရတော့မှာလာဖုန်းရေမမတ်ဒီဇိုင်နာလာပြီတကားဖုန်ပေးလိုက်ပါဦးငါကအင်နာထဲမှာဟာကဲငါပဲဖုန်ပေးလိုက်တော့မယ်အညောအချံတကားကိုသူ့ကားကြမှာထိုးထားတဲ့ရမှုနဲ့လှမ်းဖွင့်ပေးတယ်။မမတန်ကြီးကခြံထဲဝင်လာတော့ခြံတကားကိုရမှုနဲ့ပြန်ပိတ်တယ်။မမတန်ကြီးကားပေါ်ကဆင်းလာလေပြီ။မမတန်ကြီးရဲ့ရက်ကရှေလကထွားလဲထွားဆိုင်လာတယ်။စပင်တွေကလည်းဖြောင့်စင်းကပကုံးပေါ်မှာဝဲနေတယ်။ဟောမမတန်ကြီးလာ။တလင်းတော်မျောနေတာ။မမတန်ကြီးပိုလှလာတဲ့တိလား။စပင်ပုံစံတွေလည်းပြောင်းသွားတယ်နော်။ကိုအောင်ညောအင်တကားဖွင့်ပေးပါဦး။အောင်ညိုကဘိုက်ထဲကရစ်ခါရစ်ခါနာလာတာမို့မမတန်ကြီးဆိုတဲ့မိမကိုလည်းအသေးစားမကြည့်နိုင်။ညံညံတော့ဖွင့်ညံညံပြန်ပေးတော့ကိုခါးစားပြန်ထိုးကအင်တာဘက်ကိုခတ်တုတ်တုတ်ထွက်သွားရတယ်။ထိုခိုင်များဖြူကအောင်ညိုထံပြေးလာတယ်။ဦးနေကောင်းရဲ့လား။ဤပါတာဘယ်နှခါရှိပြီလဲ။ရော့ရော့ဒီမှာဥသာဖို့သမီးဓာတ်ဆိုင်ရေဖြော်လာတယ်။တောက်လိုက်အောင်။ကျေးဇူးပဲညော့ဖြူကလိမ့်ပါရယ်။အောင်ညိုကပြောပြီးအင်တာဘက်ကိုခတ်တုတ်တုတ်ဆက်လျှောက်သွားတယ်။များဖြူအားရော်ရဲရဲခါးစားရဲကခြံတကားရမှုနဲ့တော်ရဲကိုနှိုက်ယူထားလိုက်တယ်။အောင်ညိုအင်သာရဲရောက်သွားချိန်မှာများဖြူအားအပြင်ကတကားချက်ကိုချလိုက်တယ်။မမတင်ကြီးသူ့မဟုတ်လူလင်ကအင်တကားကိုတော့ဖွင့်နေချိန်မှာတော့များဖြူအားအင်သာသုံးလုံးစလုံးကိုချက်ချခဲ့ပြီးသူတို့လူလင်ငားလာတဲ့ကားပေါ်ကိုတက်ပြီးမောင်းထွက်လာတော့များဖြူအားအော်ပြောတယ်။ဟေးတငယ်ချင်းတွေနဲ့ကစားရတော့မယ်။နောက်ဆက်နေကြတော့အခါအရင်ညနေခင်းကကွန်ပျူတာဂရက်ဖစ်လောကမှာနာမည်ကြီးဒီဇိုင်းပညာရှင်အဖြစ်လူသိများထင်ရှားလာရုံသာမကစာစီစာရိုက်ဒီဇိုင်းပရင့်နင်းဆာဗင်နဲ့ဖလင်ခန်းကိုပါအောင်မြင်စွာဖွင့်လှစ်နိုင်ခဲ့တဲ့ဦးလူလင်နဲ့ဒေါ်တလင်းဖြူတို့ဇနီးမောင်နှံကသူတို့ရဲ့သမီးကလေးကိုကျောင်းပို့ပြီးအပြန်မှာပုတ်ကလေးကစေယုံကြီးတယုံကိုလူနာသတင်းမေးရန်ရောက်ရှိလာခဲ့တယ်သူတို့မိတ်ဆွေမှာနှလုံးသွေးကြောချဲ့ရန်ထိုစေယုံမှာတက်ရောက်နေခြင်းဖြစ်တယ်သူတို့ကမိတ်ဆွေတွေနဲ့အတူစကားစမြည်ပြောနေကြစေညနေချင်းဆိုင်အခန်းတကားပွင့်သွားကအမျိုးသမီးတရားအငုံမျက်နှာနဲ့ထွက်သွားတာကိုမြင်ရတယ်မိတ်ဆွေအားထိုအခန်းဘက်ကိုလှမ်းကြည့်ရင်အဲ့ဒီခန်းကအမျိုးသမီးဟာ depression ဝင်နေတာလေရောက်စားကဆိုအခြေအနေတော်တော်ဆိုးတယ်စူဆိုင်လုပ်ဖို့ကြံစီတာကိုမိသွားလို့ဒီကိုခေါ်လာပြီးဆေးရုံတလိုက်တာဆေးရောဂါထူးဖို့နဲ့ပြနေရတယ်သူမိသားစုဟာသူညမလာမလာတော့မသိဘူးခုနထွက်သွားတဲ့တယောက်ဟာလေခုတော့လလာကြည့်နေတာပဲမြောက်သွားပြင်ကတော့ nest တွေအိမ်ဝင်တွေနဲ့ထားတယ်ကျွန်တော်သိရတဲ့တော့အဲ့လို depression ဝင်နေသူဆိုတာမိသားစုနဲ့ပတ်ဝန်းကျင်တိုင်းဝမ်းနဲ့နေနိုင်ရင်ပိုကောင်းတယ်ထင်တယ်ဒါပေမဲ့သူကြည့်ရတာအထီးကျန်တဲ့ထင်ပါရဲ့ရှိတဲ့သမီးတယောက်ကလည်းအဖိုးဖော်ရရှိတဲ့နိုင်ငံခြားမှာပဲကြောင်းတက်နေတယ်ယောက်ျားကလည်းနိုင်ငံခြားနေတည်နေကူးချီတန်းချီအမြဲလှုပ်ရှုပ်နေတော့သူ့ကိုဂရုမစိုက်နိုင်ဘူးထင်ပါရဲ့အဲ့ဒါကြောင့်လဲပတ်စံချမ်းသာပြီးစင်မချမ်းသာလို့ဒီလိုဖြစ်တာနေမှာပေါ့တနာပါတယ်သူမျိုးသားရောမလာဘူးလားလာတော့လာပါတယ်ဒါပေမဲ့ခဏပဲစကားတော်တိတ်ကြကြပြောပြမယ်မထင်ဘူးတနေ့ကိုတင်းချီပေးနေရတဲ့ခန်းမှာလိုလေသိမရှိအောင်တော့ထားပါရဲ့သူမိမတို့ကတကယ်လိုအပ်နေတဲ့ဂရုစိုက်မှုကြတော့မပေးဘူးလေအဲ့ဒီလူကနာမည်ကြီးပဲအရန်လေးချမ်းသာတယ်နေပါဦးနာမည်ကဘသူပါလဲဩဦးနေပွားတဲ့မိတ်ဆွေရဲ့စကားဆုံးမှာဦးလူလင်နဲ့ဒေါ်တလင်းဖြူတို့မျက်လုံးချင်းဖြတ်ကနေစုံသွားကြတယ်။အပြန်လမ်းမှာတော့ဒေါ်တလင်းဖြူဟာတက်ပြင်းခွင်ခွင်ချရင်တော်ပါသေးရဲ့လို့တူတူကလေးရေရွတ်လိုက်လေတဲ့။ပုံညခင်၂၅ရက်၄လ2006နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။